อาลงไม่มิงลาบักเมียไม่จู้เฉียนยานิพยานเลยจู้จู้ไล่ป่าเลยจู้เป็นแต่อติงโกซีโรนารูปยองช่วยเกลอวิพันยีดมารุกาซีโรนารูกาอัตจีบีจู้เป็นแต่อติงมาชีสวันพยาบุคเคนิเมลูวิพันจ้าป่าเลยทวิเมลอัตตงซังงานิชินีบีพิเตซีโรนารูกาตู้เยชีสวันมาจ้าดีจังโกทบยานายเงป่าเลยอัตุทพิจู้เป็นแต่อติงโกยองช่วยลาเรนเนมาเวปลายเมื่อเช้าลงมาโกบังนัสซ์ชิโกที่ตุ้ยอยู่นายเงป่าเลยท่าจังซีโรนารูกาลิมยานซวานเนี่ยจูเป็นแต่อัตเตมาอัตตาจ้าลาอ๋องบลูจูซาเกะตะเลโซเดอะจาวนี่โกเปียวปะเจมาเดတောင်ဆတ်ရှိခုနှစ်အော်ဂုတ်လမှာဆီရိုနက်ဒိုဂျူပင်တက်အတင်းကိုပြောင်းရွှေ့ခဲ့တဲ့တင်းကကမ္ဘာအားကစားလောကမှာနာမည်ကြီးခဲ့တဲ့တင်းဖြစ်ခဲ့ပါတယ်။ရီယယ်မက်ဒရစ်ပြိတက်တီအတွက်တော့ဝမ်းနည်းစရာဖြစ်ခဲ့ပေမဲ့ဂျူပင်တက်ကိုအားပေးနေတဲ့တူရင်တမျိုးလုံးကပြိတက်တီကတော့ဆီရိုနက်ဒိုကိုနွေးထွေးစွာကြိုဆိုခဲ့ကြပါတယ်။ဒီအချက်ကလည်းရိုနက်ဒိုကိုဂျူပင်တက်အတင်းမှာလင်းမြန်စွာခြေစွမ်းပြလာနိုင်အောင်ကူညီပေးခဲ့ပါတယ်။ထူးတဖြစ်ရော်နယ်ဒိုရဲ့ကိုယ်ဘဝကိုနှိမ်ချစွာနေထိုင်မှုတွေကပြိတက်တွေကိုတော့မဟုတ်ပဲအတင်းပေါ်ကစားသမားတွေကိုပါအံ့ဩစေခဲ့ပါတယ်။ဒါပေမဲ့အများအားဖြင့်ဝေဖန်နေတတ်တဲ့သူတွေကတော့စီရော်နယ်ဒိုကမာနကြီးတဲ့ကစားသမားတယောက်ပါလို့ဝေဖန်ပြစ်တင်ကြပါတယ်။ဒီလိုဝေဖန်မှုတွေကမာရွေးနေတယ်ဆိုတာကိုရော်နယ်ဒိုကတတ်တည်ပြခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဂျူဗင်တက်အတင်းကိုစားရောက်လာခဲ့တုန်းကအတင်းပေါ်ကစားသမားတွေနဲ့ခင်မင်ရင်းနှီးစွာကစားနိုင်ဖို့သူ့ရဲ့နာမည်ကြီးထင်ပေါ်ကျော်ကြားနေတဲ့ကစားသမားဘဝမျိုးမှာမနေပဲတာမန်ကစားသမားတယောက်လိုသာရှိနေခဲ့ပါတယ်။ဒါကြောင့်ဂျူဗင်နီးပြဟောင်းအယ်လီဂရီကရော်နယ်ဒိုကတာမန်ထက်လွန်ခဲ့တဲ့ခြေစွမ်းကိုပိုင်ဆိုင်ထားပါတယ်။ဒါပေမဲ့အလွန်နှိတ်ချတတ်တဲ့ကစားသမားတယောက်ဖြစ်နေတာကြောင့်ကျွန်တော်တို့အတင်းမှာလင်းမြန်စွာအတားကျခဲ့ပါတယ်လို့မီဒီယာတွေမှာထုတ်ပြောခဲ့ပါတယ်။နှိတ်ချစွာနေတတ်တဲ့ရော်နယ်ဒိုရဲ့အမှုကြီးနေကိုနီးပြအယ်လီဂရီတယောက်ထဲကပဲချီးကျူးခဲ့တာမဟုတ်ပါဘူး။ဂျူဗင်တက်အတင်းရဲ့ခံစစ်မှုဘွန်နိုချီကလည်းစီရော်နယ်ဒိုကကိုယ်ဘဝကိုအလွန်နှိတ်ချတတ်တယ်လို့အတင်းပေါ်တွေကိုလည်းကူညီဖေးမတတ်တဲ့စိတ်ရှိတဲ့ကစားသမားတယောက်ပါလို့ထုတ်ပြောခဲ့ပါတယ်။ဒါအပြင်တိုက်စစ်မှုဒီဘာလာကလည်းရော်နယ်ဒိုကအတင်းရဲ့ကစားသမားတိုင်းနဲ့အချိန်ခဏလေးအတွင်းမှာနားလည်မှုရှိလာအောင်လုပ်နိုင်ခဲ့တဲ့ကစားသမားပါလို့ချီးကျူးခဲ့ပါတယ်။စီရိုနက်ဒိုမှာထက်မြက်တဲ့ဉာဏ်ပညာရှိတယ်လို့တော့ဆိုရမှာပါကစားဖော်တွေအပေါ်မှာနားလည်မှုရှိနေတယ်လို့ဂျူဗင်တက်အတင်းမှာလည်းလိုအပ်ရင်လိုအပ်တယ်လို့လင်းမြန်စွာဖြည့်ဆည်းပေးနိုင်တဲ့သူဖြစ်နေပါတယ်ဒီလိုဖြစ်လာအောင်ကူညီပေးခဲ့တဲ့အထဲမှာဂျူဗင်ပိယိတ်တက်တီရဲ့နှွေးထွေးစွာကြိုဆိုမှုတွေကလည်းအရေးပါခဲ့ပါတယ်ကစားဖော်တွေကအစဂျူဗင်ကိုအားပေးနေတဲ့ကလေးငယ်တွေအစုံစီရိုနက်ဒိုကိုပျော်ရွှင်တဲ့မိသားစုဝင်တွေတဦးကိုတဦးချစ်ချစ်ခင်ခင်ဖေးမကူညီတတ်တဲ့အိမ်ကလေးမှာနေထိုင်ရတယ်လို့ဖြစ်လာအောင်လှုပ်ဆောင်ပေးခဲ့ပါတယ်ကျွန်တော်ဂျူဗင်တက်ကိုစရောက်ခဲ့တုန်းကအလွန်ကောင်းတဲ့နှွေးထွေးကြိုဆိုမှုကိုရရှိခဲ့ပါတယ်ကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုဝင်တွေအားလုံးဒီကြိုဆိုမှုကြောင့်အလွန်ဝမ်းသာပျော်ရွှင်မိပါတယ်လို့ရော်နယ်ဒိုကိုယ်တိုင်ထုတ်ပြောပြခဲ့ပါတယ်ဒီပျော်ရွှင်မှုတွေကိုရော်နယ်ဒိုကပြန်လည်မျှဝေပေးခဲ့ပါတယ်ပြီးခဲ့တဲ့ခရစ်မတ်ကာလတုန်းကအီတလီနိုင်ငံတူရင်မြို့မှာရှိတဲ့ကင်ဆာယောဂါကိုခံစားနေရတဲ့ကလေးငယ်တွေကိုနှစ်သိမ့်အားပေးဖို့ကလေးဆေးရုံကိုတွားခဲ့ပါတယ်ကလေးတွေပျော်ရွှင်အောင်လဲလက်ဆောင်ပစ္စည်းတွေကိုဝေမျှပေးခဲ့ပါတယ်စီရိုနက်ဒိုရဲ့ဂျူဗင်တက်အတင်းမှာလင်းမြန်စွာအတားကျလာမှုရဲ့နောက်ဆုံးလိုအပ်ချက်ကတော့သူ့ရဲ့ပြင်းထန်စွာကြိုးစားအားထုတ်မှုကြောင့်လို့ဒါဆိုရမှာပါရော်နယ်ဒိုကအမြဲတမ်းကစားပွဲတွေမှာခြေစွမ်းထက်လာအောင်လိကျင့်ရည်ကိုအားစိုက်ပြီးလှုပ်ဆောင်ပါတယ်ဒီအချက်တွေကြောင့်ဂျူဗင်တက်နဲ့မြန်မြန်ဆန်ဆန်အတားကျလာခဲ့တယ်လို့ဂိုးများစွာမှတွင်းယူနိုင်ခဲ့ပါတယ်စီရီအေပြိုင်ပွဲကတခြားလိပြိုင်ပွဲတွေဖြစ်တဲ့ပရီးမီးယားလိစပိန်လာလီဂါတို့နဲ့ကွဲပြားနေပါတယ်။တခြားတလီကျရင်ပွဲတွေအများကြီးကိုရက်အနည်းငယ်အတွင်းမှာကစားရပါတယ်။ဒါပေမဲ့ဂျူဗင်တက်ကကောင်းမွန်စွာစီမံခန့်ခွဲနိုင်ခဲ့ပါတယ်။ကျွန်တော်ကကျွန်တော်လည်းအမြဲတမ်းလိကျင့်ရေးကွင်းမှာကောကစားပွဲစဉ်တိုင်းမှာပါစိတ်ရောလူပါတက်ကြွနေအောင်ပြင်းထန်စွာကြိုးစားအားထုတ်ရပါတယ်လို့ရော်နယ်ဒိုကဖွင့်ပြောခဲ့ပါတယ်။ရော်နယ်ဒိုရဲ့ကြိုးစားအားထုတ်မှုတွေကဂျူဗင်တက်အတင်းရဲ့ကစားဖော်တွေအတွက်တော့စံပြဖြစ်ခဲ့ပါတယ်။ရော်နယ်ဒိုလိုလေ့ကျင့်နိုင်မှုကလွယ်ကူတဲ့အရာမဟုတ်ပါဘူး။ကျွန်တော်တူလေ့ကျင့်တဲ့ပုံစံမျိုးကိုတခါမှမမြင်ခဲ့ဘူးပါဘူးလို့ဒေါက်ဂလက်ကော့စတာကယူတာစွာဝန်ခံထားပါတယ်။ကျွန်တော်တို့အားလုံးမန်ချက်စတာကနေဝေးလွန်းလာတဲ့ခရီးကိုကစားပွဲတွေပြီးတော့မောပန်းစွာပြန်ခဲ့ကြပါတယ်။ဒါပေမဲ့နောက်တစ်ရက်မှာတော့စီရော်နယ်ဒိုကဂျင်မှာပြင်းထန်စွာလေ့ကျင့်နေတာကိုတွေ့ခဲ့ရပါတယ်။ရော်နယ်ဒိုကတူလေ့ကျင့်နေဖို့လိုအပ်ကြောင်းကိုလည်းကျွန်တော်ကိုထုတ်ပြောပြခဲ့ပါတယ်။
ถ้าจังตัวก็ข้องจังตัวยาวพิษตัวสัมผัสปกุลพิษในบาดเลยมาตรีดีก็ทุบโยเกบาดเลยคริสติยานูรันนาโดยลิจิมูริกาจินอโรกุตุตัสซีบุลงสอบปีบาดเลยชิลินีก็เลยพ้นเปลี่ยวท่าบาดเลยถ้าจังซีอาเซมันเนจูเวนต์อัตเตโนยปองซีมูกาเอาเมียนเกเรลูลองสัวมาบาจีมาเรเอาเมียนมูริโกเลจูเวนต์อัตเตเนอตุสลับปียาอยู่ปีในอมลาสุรากาโรเซิงเวนซาเซียกองนีบาดเลยลูดาสัวมาบาကျွန်တော် YouTube channel ကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ဖို့တောင်းဆိုချင်ပါတယ် video အတစ်တင်တိုင်းကြည့်ရှုနိုင်ဖို့အတွက်လည်းဘေးနားခေါင်းလောင်းလေးဖွင့်ထားဖို့တတိပေးချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ